ดูเยนี่ก็ตะหยอกเท้เป้ซาชินนะลุပြီးတော့လဲမซาชินဘူးရန်လဲမဖြစ်ချင်ဘူးဆိုပြီးတော့มาဘဲကိုအလုံးလိုက်ခွန့်ကျွေးပြီးရိုးပြတော့တယ်မေမေဝင်းမင်းတန်ရေဒူမဂျိုင်းမွေးကင်နဲ့အနုပညာလောကတဲ့ကိုခြေစုံပြည့်ဝင်လာတော့မဲ့မူစကူဘလော့ဂါတယောက်ရဲ့ဘဲကာမတုတ်ချောင်းကိုကြီးစေးထိုးလိုက်ပြီးဖြစ်ကြောင်းတနိုင်ငံလုံးကိုခြားပြခဲ့တဲ့ DJ မင်းသားတယောက်လင်းမြူချင်မိမဲ့နိုင်ငံသားတုတ်ပုံနဲ့ကိုဝင်ဆောင်ချင်တယ်ဆိုတဲ့မင်းသမီးတယောက်မိမသေးတာ3ရက်တောင်ရှိသွားပြီးမို့အထီးကျန်လွန်တာကြောင့်ပဲဟင်းနဲ့စိတ်ကောင်းချက်တက်ပြီးတော့มาဘော်ဒီတက်တော့မိမတယောက်ကိုခြံထဲတင်အောင်မဲ့ဆိုပြီးတော့ကြီးညာထားတဲ့ကိုရာချင်းကိုရာချင်းရဲ့ post ကိုတင်ပြီးပဲဟင်းနဲ့စိတ်ကောင်းချက်နဲ့အပြေးလွှားတော်တင်နေကြတယ်အပြိုကြီးမမများသူပြောတာလေးပဲတွေ့ရင်ချိန်တ်တယ်ဆိုတဲ့တခြင်းနဲ့ဆယ်လီနေဆန်းနဲ့ပျော်နေတဲ့ဘဲဟောင်းကိုမချိန်တ်နိုင်မင်းနဲ့ strike ခံရတာပါဆိုပြီးတော့အတဲခွဲ post တွေတင်ခဲ့ဘယ်သူမှတနာမဲ့သူမရှိပဲတနိုင်ငံလုံးဝိုင်းဆဲတာပဲခံလိုက်ရကိုဝင်ပြတ်ကြတဲ့ဒီရိုင်းနဲ့ခဲ့တာကြောင့်မိမဖြစ်သူရဲ့ post တင်တာကိုခံလိုက်ရတယ်ဆယ်လီတယောက်ပွဲဟင်းဆိုတပတ်ဆောင်မကြည့်ပဲချက်ချင်းဆဲမိသူများနောက်နေ့ဆယ်လီကောင်လေးပြန်ပြီးရှင်တော်ခင်မမို့အေးများဖြစ်တော့တင်းရှင်းအောင်ကြောတံမိုးရှိတဲ့စာကလေးအတိုင်းပုံစံအိတ်ကိုလက်ဆောင်ပေးလို့လင်းကိုထိုင်ကြောခဲ့တဲ့အမေရိကန်ရောက်ဆက်မပင်းလေဒီရဲ့တဒီနဲ့ရှိကြောဆိုင်ကအစင်လေးတယောက်အင်္ဂလန်အပို့ခံလာရတမီဘရူစောက်တင်းမှမချချင်ဘူးတမီအမေကိုအောင်ပေးလို့တမီတယောက်တည်းအိမ်ပြန်ချင်တယ်ဆရာကျေးဇူးပါဒါပဲဒီလပွဲပေါင်းချုပ်ပရိတ်သတ်တွေတယောက်မှအမှတ်ပြမရအောင်ညီမလေးအားမငယ်နဲ့နော်ညီမလေးက0ရပြီမယ်ပွဲပေါင်းချုပ်ပရိတ်သတ်အမာခံပရိတ်သတ်တွေလည်းအလွန်ဆုံးရမှ80လောက်ပဲရကြတယ်နော်ဒါတောင်တော်တော်စူးစမ်းရတဲ့သူတွေပဲ80ရတာနော်တော်တော်များများ40အောင်မှတ်လေးနဲ့အောင်ကြတာဒီလနော်အောင်မှတ်လေးနဲ့ချို့ဆိုကြတဲ့သူများတယ်ဒီလကတော့နော်ဒီလကတော့ line မမီဘူးကြတဲ့သူများတယ်ဒီမှာဖေဖေပွဲပေါင်းချုပ်တော့ဖေဖေပွဲပေါင်းချုပ်တော့30ရက်နေမလုံနိုင်ဘူးပွဲတွေကနည်းနည်းလေးအဆန်းဆန်းနေများတဲ့အတွက်ကြောင့်30ရက်နေမလုံနိုင်2ရက်နေထိနောက်ဆုတ်လိုက်ရတယ်ဗောနော်ဖေဖေပွဲပေါင်းချုပ်ကိုတိုင်းတော့2ရက်နေထိနောက်ဆုတ်လိုက်ရတာအဲ့လို့ဆိုတော့ညီမလေးတို့ဆောင်မပွဲကြတာပြဿနာမရှိဘူးနောက်လာဒီမှာဆိုရင်ဒီထက်ပို့ပြီးတော့မှလုံနိုင်အောင်ကြိုးစားနော်လိုက်မြောင်စူးစားနော်ဖေဖေပွဲပေါင်းချုပ်ကလာကုန်ရင်စရင်တိုက်ပြီးမယ်ညီမလေးတို့မီလာမမီလာဆိုတာဖေဖေပွဲပေါင်းချုပ်အနောက်မှာလိုက်ပြီးတော့မှလိုက်စစ်ပေါ့နော်အခုရွတ်သွားပြီတဲ့ပွဲပေါင်းချုပ်တွေကိုလိုက်စစ်ငါပင်ပွဲမီခဲ့လဲဆိုတော့လိုက်စစ်မှရမယ်နော်ဒီလာကတော့ပွဲပေါင်းချုပ်အမာခံပရိတ်တက်တွေအောင်မှတ်လောက်ပဲရကြတယ်ဂုံနူးပါတဲ့သူတအားနေတယ်နော်ဒီလာဆောင်မှုပဲနည်းနည်းချက်သွားတယ်ကျေးဇူးပါဒါပဲနော်တို့တဲမှာဘယ်နှပွဲမီလဲတရားရတဲ့သူတော့မရှိဘူးမဟုတ်လားမလိမ်နဲ့နော်တရားရတဲ့သူရှိရင်လည်းပြောပါဦးငါစစ်တဲ့လောက်တော့ရရတဲ့သူမတွေ့သေးဘူးဘိုင်ဘိုင်